okay ဒီက ادات နရော啊 trip 2လေးကိုလေ့လာကြည့်မယ်ပေါ့နော်သူက sheet 2ထဲမှာပဲပါတယ် အဲတို့တချာနေလိုက်ရမြဲအဲလေးခုညောင်းမှာပေါ့เนาะတူတူတူအိုင်122ဆိုတာအဲ့ဒါလို့တချာနေလိုက်ရမြဲအဲနှိပ်ပြီးသင်ခုနရင်ထူရရုံစံအတိုင်းမြဲလိုချင်တဲ့နစ်စိုက်ကိုယူရေးမြဲအဲ့ဒီရဲ့နတို့ PR pressure ကိုယူရေးမြဲပြီးရင်သူ့မှာနောက်အော်ရှင်လေးတွေထပ်ပါတတ်တယ်ပေါ့เนาะအဲဒါဆရာနာရီလက်တံဖြောင်းပြန် counter clockwise လှည့်တာဒါနာရီလက်တံအတက်လှည့်တာပေါ့เนาะโอเคကျွန်တော်လို့ချင်တာလေးတခုကိုကျွန်တော်တို့ကအဲ select လုပ်လိုက်မြဲနော် စစ်လဲရမယ်နိဆိုင်တနေနဲ့ကြီးတယ် .5 လောက်ထားလိုက်မယ် okay ပြီးရင် select လုပ်လိုက်မယ် object ကိုပြီးရင်ဒီမှာဖိလိုက်ဟုတ်တယ်နော်ဖိပြီးတော့အဲ့မှာလိန်လိုက်ဩ okay နော်ဩအဲ့ဒါ나이လက်တံပြောင်းပြန်လှည့်ထားတာပေါ့နော်ဒါဟုတ်ွေးတော့ငါတို့က나이လက်တံအတဲလေးနဲ့လှုပ်진နေဆိုရင်ဟော나이လက်တံ clockwise ကိုယူလိုက်မယ်ပြီးပြီးလှုပ်진နေရအောင်ဆိုတော့ select လုပ်မယ်လှုပ်ပြီးရင်လှည့်ကြည့်မယ်ဩဟုတ်ပြီနော် select လုပ်ပြီးတော့ကြာကြာလေးဖိလိုက်အဲ့မှာ ကိုယ်လိုချင်တယ်လို့အဲ့မှာအဝိုင်းလေးဒီမှာလေွားတဲ့ဟာပေါ့เนาะလေွားတဲ့ဟာအဲ pressure ဖီးအားတွေများမယ်ဆင်တော့ဒီတစ်က်ပို့ပြီးတော့ဟိုပုံထွက်အလင်းနေပို့ပြီးကြမ်းသွားမှာပေါ့เนาะကဲဖီးအားလေးတင်ကြည့်လိုက်အောင်80လောက် ठी တင်ကြည့်လိုက်အောင်အာ sorry 80လောက်တင်ရပြီဆက်လုလိုက်မယ်လုံးမလုံးပြီဒီမှာဖိလိုက်အော်ဟုတ်တယ်เนาะအော်ရပြီဟောဖြစ်သွားတယ်โอเคเนาะ အဲလေမျိုးအဲ့တော့ဒီလိုမျိုးလေးအကွိလေးရဖို့ကိုပါဒီလိုဒီဇိုင်းဆွဲရမယ်စင်တော့ဘူးမချောင်တဲ့ကိစ္စပဲเนาะအဲသူ့မှာလိုတကူပါပြီးသား trip 2လေးကိုတုံညာဖြစ်ရင်အဲအခုလိုမျိုးဒီဇိုင်းပုံစံတွေကိုလိုလေခုခုရရတယ် အဲ့ဒီမှာ D212 option တွေရတော့ niche side ပြောင်းလဲနိုင်ရှိမယ် niche side ကိုလိုချင်တဲ့ side ပြောင်းလဲနိုင်ရှိမယ် now pressure ကိုလိုချင်တဲ့ pressure rate ပေါ့เนาะ rate ကိုတတ်မှတ်လို့ရမယ်ပြီးရင်ဒီရဲ့ lever ကိုညာရက်တောင်ပြောင်းပြန်တိုင်းလဲပါလားညာရက်တောင်အတက်လဲပါလားအဲ့ဒါကို account clockwise twist clockwise twist နေတို့ဟာချိန်ပြေးလို့ရတယ် okay เนาะ